လူငယ်တွေကိုကျွန်တော်တို့ကအသိပေးချင်တာတော့ secret ရယ် vape ကဲ e-cigarette ကဲကိုကျွန်တော်တို့အတူတူလို့ပဲသဘောထားစေချင်တယ်ပေါ့နော်အဲ့တော့အန်ရယ်ရှိတာလဲအဟိုဘက်က e-cigarette တို့ vape တို့အန်ရယ်ကလဲကျွန်တော်တို့သိပြီးတော့မသိသေးတာဖြစ်တဲ့အတွက်ကြောင့်ဟို short မတွက်စေချင်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့မေလ31ရက်နေ့မှာကြားတယ်အဲဒီ War No Tobacco Day ပေါ့နော် War No Tobacco Day မှာဒီ WHO ရဲ့အဲဆောင်ပုတ်ပေါ့နော်ဆောင်ပုတ်ကတော့အဲဒီ Protecting Children from Tobacco Industry Interference ပေါ့နော်အဲအဓိကကတော့ဒီစလိတ်နဲ့ဆေးရွက်ကြီးအဲထုတ်လုပ်တဲ့အဲကုမ္ပဏီတွေကနေပြီးတော့ဒီကလေးတွေမိကောင်ပေါက်အရွယ်တွေကိုအာနှောက်ရှက်တယ်ပေါ့နော်နှောက်ရှက်တယ်ဆွဲဆောင်တယ်အဲဒီလိုမျိုးအခြေအနေတွေကိုဘယ်လိုမျိုးကာကွယ်ကြမလဲဆိုတာကိုအဓိကအဲလူသိများအောင်လူလူထဲမှာပြောတာဆိုတာတွေများအောင်အဓိက promote လုပ်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့လွယ်လေးပြောရရင်တော့တခွန်းနဲ့ပြောရရင်တော့ကျွန်တော်တို့ခေါင်းကနေခြေထောက်ထိကြိုက်တယ်ပေါ့နော်ဆိုတော့အုံနောက်မှာဆိုရင်ကျွန်တော်တို့လေဖြတ်နိုင်တယ်ကျွန်တော်တို့နှလုံးသွေးကြောပိတ်တာမျိုးတွေဖြစ်နိုင်တယ်အဆုတ်မှာဆိုရင်အဆုတ်ပွားတာအဆုတ်ကင်ဆာဖြစ်တာမျိုးတွေဖြစ်နိုင်တယ်ကျွန်တော်တို့ဒီအစာရည်မျိုးလမ်းကြောင်းပေါ့နော်အစာရည်မျိုးလမ်းကြောင်းဒီပါဇက်ကနေပြီးတော့အစာရည်တို့ဦးလမ်းကြောင်းစီတူဆိုရင်ဒီကျွန်တော်တို့ပါဇက်မှာဆိုရင်ပါဇောင်ကင်ဆာဖြစ်တာဒီလဲမျိုးမှာဆိုရင်esophageal cancer ပေါ့နော်အစာရည်မျိုးကင်ဆာဖြစ်တာဒီ stomach ပေါ့နော်အစာရည်မှာဆိုရင်အစာရည်ကင်ဆာဖြစ်တာဥမာရည်ကင်ဆာဖြစ်တာတွေဖြစ်နိုင်တယ်ပေါ့နော်ဆိုတော့ခြေထောက်အထိပြောရရင်တော့ခြေထောက်မှာဆိုရင်ကျွန်တော်တို့ခြေထောက်သွေးကြောတွေပိတ်တယ်ခြေထောက်သွေးကြောတွေပိတ်ပြီးတော့ဒီခြေထောက်တွေပုတ်ပြီးတော့ဖြတ်အားတက်ွားတဲ့အထိဒါဖြစ်နိုင်တာပေါ့နော်ဒါကတော့စလိတ်နဲ့ဆေးဘက်ကြီးတုံးလို့ဖြစ်တဲ့နောက်ဆက်တွဲယောဂါတွေပေါ့နော်ဆိုတော့လွယ်လွယ်မှတ်ထားရင်တော့ခေါင်းကနေခြေထောက်အထိထိခိုက်တယ်လို့မှတ်ထားလို့ရပါတယ်လူတွေကိုသေဆုံးတဲ့အခြေအနေအထိဖြစ်တယ်ပေါ့နော်ဒုနာကျွန်တော်တို့ပြောသွားတယ်ဒီယောဂါတွေကလည်းအကုန်လုံးသေဆုံးနိုင်တဲ့သေဆုံးတတ်တဲ့ယောဂါတွေကြီးပဲဖြစ်တယ်ပေါ့နော်ဆိုတော့ဒါကဘာလုံး data အရဆိုရင်တော့တစ်နှစ်တစ်နှစ်ကိုဒီဆလိတ်နဲ့ဆေးရွက်ကြီးသုံးဆွဲတာကြောင့်ပေါ့နော်တစ်နှစ်ကိုလူကြီး8တန်းလောက်ပေါ့နော်ဟိုဒီယောဂါအမျိုးမျိုးနဲ့သေဆုံးနေရတာမျိုးတော့ရှိတယ်ပေါ့နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ဆိုတော့ vape အကြောင်းကိုကျွန်တော်တို့ပြောရရင်တော့နံပါတ်1ကဒီ vaping ကသူ့သဘောတဘာဝအရာတော့မလုပ်ထားတာလဲဆိုတော့ဒီဆက်လိတ်ထဲမှာဆိုရင်ကျွန်တော်တို့က chemical တွေအများကြီးပါတယ် chemical တွေကျွန်တော်တို့တကယ်တမ်းလိုချင်တဲ့ nicotine ဆိုတဲ့ chemical ပါတယ်လို့မလိုချင်တဲ့ chemical ထောင်ပေါင်းများစွာပါတယ်ပေါ့နော်ဆိုတော့ vape ရဲ့အဓိက idea ကဒီဘေးထွက်ဆိုးကျိုးတွေကိုနည်းအောင်ဆိုပြီးတော့အဓိက nicotine ကိုများများပါတဲ့solutions ပေါ့เนาะဒီဟာကိုကျွန်တော်အငွေ့ဖြစ်အောင်လုပ်ပြီးတော့ရှူတယ်ဆိုတဲ့ idea ပေါ့เนาะဒါပေမဲ့ဒီနေရာမှာကျွန်တော်တိတိကျကျနားလည်စေချင်တာက vape အကြောင်းက vape ဒီကျွန်တော်တို့လက်တလောကဘာမှာထွက်ထားတာမကြသေးဘူးပေါ့เนาะနှစ်ပိုင်းလောက်ပဲရှိသေးတယ်ပြီးတော့ vape ကနောက်ဆက်တွဲဆိုးကျိုးပြဿနာတွေကတကယ်တကယ်တမ်းကျွန်တော်တို့ဒီ research တွေမှာကြီးကြီးကျယ်ကျယ်များများဆားဆားကျွန်တော်တို့လှုပ်ထားတာနည်းသေးတယ်ပေါ့เนาะနည်းသေးတယ်ဒါပေမဲ့လက်တလောအထိတော့ကျွန်တော်တို့ကဘယ်လို recommend လို့ရလဲဆိုတော့ vaping ပေါ့နော် vaping ကိုဆက်လိတ်ဖြတ်တဲ့လူနာတွေမှာဖြတ်တဲ့နီးနာတစ်ခုအနေနဲ့ကျွန်တော်တို့သုံးဆွဲလို့ရတယ်ဒါကလည်းဆရာဝန်အကြံပြုချက်ရယူပြီးတော့vaping ကိုဆက်လိတ်ဖြတ်တဲ့နီးနာတစ်ခုအနေနဲ့ကျွန်တော်တို့သုံးဆွဲလို့ရတယ်ပေါ့နော်ခုနလိုမျိုး vape ကဆက်လိတ်တဲ့ဆိုးကျိုးမရှိတဲ့အတွက်ကြာဥမာတချို့လူငယ်တွေပြောတာရှိတယ်အဲခုနလိုပေါ့တို့ကတော့ဆက်လိတ်မတောက်ဘူး vape ပဲတောက်တဲ့ဟာမျိုးကြရင်တော့ကျွန်တော်တို့အားမပေးချင်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ vape ကရေရှည်
health consequences တွေအားကျွန်တော်တို့သိတာနည်းသေးတယ်လို့ကျွန်တော်မြင်တယ်ဒါပေမဲ့ဥမာအဲဒီအင်္ဂလန်မှာပေါ့ NHS လို့နေရာမျိုးမှာတော့ကျွန်တော်တို့က vape ကိုအဲသူတို့ recommendation လုပ်ထားတဲ့ဒီ vape product တွေကိုကျွန်တော်တို့ဆက်လိုက်ဖြတ်တဲ့နီးနာတစ်ခုအနေနဲ့ကျွန်တော်တို့သုံးဆွဲခွင့်တော့ရှိရဗျအဲဆိုလိုတာလေဒါပေမဲ့ e-cigarette ဆိုတဲ့နေရာမှာလည်းခုနလိုမျိုးကျွန်တော်တို့က product by product ခွာတယ်လို့ကျွန်တော်တို့ဒီမှာအဲကျွန်တော်ပြောနေတယ်ဗောနော်ဆိုတော့အဓိကကလူတွေကိုဆွဲစီခြင်းဆွဲစီတာက secret နဲ့ related product တွေမှာအဓိက nicotine ပေါ့နော်ဒါပေမဲ့ nicotine အပြင်ကိုကျွန်တော်တို့ကဒီဆက်လိုက်နဲ့အဲ e-cigarette လို့ဟာမျိုး vape လို့ဟာမျိုးမှာအခြား chemical တွေပါတယ်အခြား chemical တွေကလည်းအဓိကပြဿနာဟိုတက်စီတာဖြစ်တယ်ပေါ့နော်ဆိုတော့အဲဘယ် product မှာဘယ်လို chemical တွေကဘယ်လိုပါနေတယ်ဆိုတာကတကယ်တမ်းတိတိကျကျသူ့ရည်ရွယ်ချက်တွေကအင်တန်နဲတယ်ပေါ့နော်သူပြ e-cigarette တို့ vape တို့ကအင်တန်နဲတယ်ဆိုတဲ့အခါကျတော့ဟိုလူငယ်တွေကိုကျွန်တော်တို့ကအသိပေးချင်တာတော့ cigarette ရယ် vape ရယ် e-cigarette ရယ်ကိုကျွန်တော်တို့အတူတူလို့ပဲသဘောထားစေချင်တယ်ပေါ့နော်အဲ့တော့အန်ရရှိတာလဲအဟိုဘက်က e-cigarette တို့ vape တို့အန်ရရလဲကျွန်တော်တို့သိပြီးတော့မသိသေးတာဖြစ်တဲ့အတွက်ကြောင့်ဟို short မတွက်စေချင်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဗျဆလိတ်မတောက်ဖို့ပေါ့နော်ဒီဒီယောဂါတွေမဖြစ်ဖို့ဆိုရင်ကျွန်တော်တို့ကအဲဒီဆလိတ်မတောက်ဖို့ပြီးတဲ့အခါကျတော့ဆလိတ်တောက်ခဲ့တယ်တောက်နေတယ်ဆိုရင်လည်းကျွန်တော်တို့ဖြတ်တဲ့ဒီဆလိတ်ဖြတ်တဲ့အဲ program ပေါ့နော်ဆလိတ်ဖြတ်တဲ့ program မှာကျွန်တော်တို့ကဆရာဝန်နဲ့လူနာနဲ့တိုင်ပင်ပြီးတော့ပူပေါင်းဆောင်ရွက်ပြီးတော့ဆလိတ်ဖြတ်ဖို့ဟိုကျွန်တော်တို့လှုပ်ချင်းအားဖြင့်အဲဒီယောဂါတွေကိုကာကွယ်နိုင်တယ်ပေါ့နော်ဒါကတော့prevention လုပ်တဲ့တနည်းပေါ့เนาะဆိုတော့နောက်တနည်းကြရတဲ့အခါကျတော့တချို့လူနာတွေကတော့ဥပမာဆက်လိတ်တောက်တယ်အဆုတ်ပွားလာပြီအဆုတ်ပွားတယ်အခြေအနေတစ်ခုဖြစ်လာပြီပေါ့เนาะဆိုတော့ဒီလိုအခြေအနေရနေပြီးတော့အသက်မတည်ဆုံးအောင်ကာကွယ်ဖို့ကြတော့ဆက်လိတ်ဖြတ်ရုံတစ်ခုတည်းနဲ့ရချင်မှရတော့တယ်ဆက်လိတ်လည်းဖြတ်ရမယ်နောက်ပြီးတဲ့အခါကျတော့ဒီယောဂါကိုလည်းစနစ်တကျအကူတာမူခံယူရမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးနှစ်ပိုင်းလောက်ရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကတော့အဲ့လိုမြင်တယ်ဆက်လိတ်ကြောင့်နောက်ဆက်တွဲယောဂါတစ်ခုခုခံစားရတယ်ခံစားရတဲ့လူနာတွေဆိုရင်တော့ဆက်လိတ်ဖြတ်ရမယ်နောက်ပြီးတော့အဲ့ဒီယောဂါကိုလည်းယောဂါအခြေအနေပေါ်လိုက်ပြီးတော့ဟိုကုသရမယ်လို့ဟိုကျွန်တော်မြင်ပါတယ်ဆိုတော့လူနာရဲ့ဆက်လိတ်တောက်နေရတဲ့အကြောင်းရင်းတွေကဘာတွေရှိလဲသူဘလို့အခြေအနေမျိုးမှာဆက်လိတ်ကိုပို့ပြီးတော့တောက်ဖြစ်တာလဲပေါ့နော်ကျွန်တော်တို့ကလူနာနဲ့ဆရာဝန်နဲ့ကြားထဲမှာပုံမူတိကျတဲ့ကောင်ဆလင်းဆက်ရှင်တွေပြီးွားတဲ့အခါကျတော့ဆက်လိတ်ဖြတ်တဲ့ဒီဆက်လိတ်သမားအချင်းချင်းပေါ့နော်ကျွန်တော်တို့ peer group ပေါ့နော်ဒါမျိုးခေါ်တယ်ဆက်လိတ်သမားအချင်းချင်းကိုကျွန်တော်တို့ပေးတွေ့လိုက်ပြီးတော့ပူအောင်မြင်တဲ့လူတွေကဘယ်လိုမျိုးဖြတ်နည်းတွေကိုသုံးလို့ဒီအောင်မြင်တာလဲပေါ့နော်မအောင်မြင်ရတဲ့ဒီ experience တွေကိုလည်းသူတို့တယောက်နဲ့တယောက်နဲ့ပြောတဲ့ program မျိုးဆိုရင်ဒါမျိုးတွေကျွန်တော်တို့လောက်ကြတာရှိတယ်ပေါ့နော်ဆိုတော့နှစ်ပိုင်းရှိတယ်ပေါ့နော်ကျွန်တော်တို့ select ဖြတ်မယ်လို့ပြောရင်နှစ်ပိုင်းရှိတယ်တစ်ပိုင်းကကြတော့ခုနလိုမျိုး behavior change လုပ်တဲ့process ကြီးတစ်ခုလုံးပေါ့နော်ဆိုတော့ဆရာဝန်နဲ့ counseling လုပ်တာရှိမယ်ဒီလူနာအချင်းချင်းကိုကျွန်တော်တို့ပြောကြဆိုကြအောင်ဒီ peer group လေးတွေလုပ်တာရှိတယ်အပိုင်းနေနောက်ပြီးတဲ့အခါကျတော့ဒီစိတ်ကျန်းမာရေးအထောက်ပံ့ပေးတဲ့ mental health အထောက်ပံ့ပေးတဲ့ program မျိုးတွေဒါပါရယ်ပေါ့နော်ဆိုတော့တစ်ဖက်ကတော့ကျွန်တော်က C ပေါ့နော်ဆိုတော့တချို့ကျွန်တော်တို့ C တွေရှိတယ်အဲလိုအပ်ရင်တော့ပေးတယ်ပေါ့နော်လိုအပ်ရင်ပေးတယ်မလိုအပ်ရင်တော့မပေးဘူးဒါကတော့ဆရာဝန်ရဲ့ဘက်မှမူတည်တယ်ပေါ့နော်ဆိုတော့ဥပမာ nicotine ကို C အနေနဲ့ကျွန်တော်တို့ပေးတာတော့နောက်ပြီးတော့အခြားဒီကျွန်တော်တို့ anti depressant တချို့ပေါ့နော်ဒီစိတ်ငြိမ်အောင်ပေးတဲ့ C တချို့ကိုဆက်လိုက်ဖြတ်တဲ့အတွက်ဆက်လိုက်ဖြတ်ဖို့အတွက်ကျွန်တော်တို့ပေးတာမျိုးတွေလည်းလုပ်လို့ရတယ်ပေါ့နော်ဆိုတော့ပြန်ချုပ်ရရင်တော့ကျွန်တော်စကလုံးတစ်လုံးနဲ့မပြီးဘူးပေါ့နော်ဆိုတော့ဆရာဝန်ရဲ့ဒီလူနာရဲ့ပြီးတော့ဒီလူနာရဲ့ပတ်ဝန်းကျင်ပေါ့နော်လူနာရဲ့ပတ်ဝန်းကျင်ကလူနာဆက်လိတ်ဖြတ်တဲ့ဒီ struggle ပေါ့နော်ဆက်လိတ်ဖြတ်တဲ့ဒီကာလမှာဘယ်လောက်ထိ support လုပ်ပေးနိုင်လဲပေါ့နော်ဆိုတော့အဲ့ဒါကဒီလူနာတယောက်ဆက်လိတ်ဖြတ်ခြင်းအောင်မြင်ခြင်းမအောင်မြင်ခြင်းပေါ့မှာ
အများကြီးမူတည်တယ်လို့ဆိုလိုချင်ပါတယ်ဟုတ်ကျေးဇူးပါဆိုတော့ကျွန်တော်တို့လူသဘောတဘာဝအရာကျွန်တော်တို့ကလူတယောက်ဒီ mentally breakdown or trauma or depression or ဒီလိုစိတ်ကြရဲဆိုရင်စိတ်များရဲဒီလိုမျိုးဟာတွေဖြစ်ရင်ဒီစိတ်ကိုတနည်းတစ်ပုံတတ်တာဖို့အတွက်ဒီဆက်လက်တို့ဆေးရွက်ကြီးတို့အခြားမှာအရက်တို့နောက်ပြီးတဲ့အခါကျတော့ခုနလိုဆေးကြောက်လို့ဒါမျိုး substance တွေကိုကျွန်တော်တို့ကသုံးမိကြရတာရှိတယ်ဆိုတော့အဲ့တော့ဒီထဲမှာဆက်လိတ်လည်းပါတာပေါ့နော်ဆိုတော့တချို့ဆိုရင်ဒီလိုမျိုးဥမာစိတ်ညစ်လို့ဆက်လိတ်တွေပိုတောက်မိတယ်ဒါမျိုးတွေရှိတာဒါမျိုးတွေရှိတာပေါ့နော်ဆိုတော့အခါကျတော့mental health နဲ့ဒီ tobacco use နဲ့ဟာကျွန်တော်ကဆက်ဆက်နေတာမျိုးရှိတယ်ဆိုတော့တချို့လူနာတွေဆိုရင် mental healthမကောင်းဖြစ်လာတယ် mental health မကောင်းဖြစ်လာဥပမာ depression ဖြစ်လာတယ်ဆက်လိတ်တွေပိုတောက်မိတယ်ပေါ့နောက်ဆက်တွဲကြောင်ဆက်လိတ်တောက်တဲ့နောက်ဆက်တွဲကြောင်ဥပမာအဆုတ်ရောင်တယ်လူကအဲ့ရတဲ့လဲသွားတယ်အဲ့ဒါကြောင်ဒီဘက် mental health ဖြစ်တဲ့ depression ကပိုဆိုးလာတာမျိုးကျွန်တော်တို့ရှိရပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့ကဥနာလိုလူနာတယောက်ဆက်လိတ်တွေဆေးရွက်ကြီးတွေပိုသုံးဆွဲနေတဲ့အချိန်မှာသူ့အနောက်ကဒီ mental healthissue ကိုပေါ့နော် mental health background ကိုလည်းကျွန်တော်တို့ကျန်းမာရေးဝန်ထမ်းနေလဲမရောဘူးလို့ရယ်ပေါ့နော်မရောဘူးလို့ရယ်ဆိုတော့တကယ်တမ်းကဆက်လိတ်ဆေးရွက်ကြီးပိုသုံးဆွဲလာတာကလူနာရဲ့အနောက်မှာ mental health issue တစ်ခုခုရှိတာမျိုးဖြစ်နိုင်တယ်ကျွန်တော်တို့အနေနဲ့အဲ့ဒီ mental health issue ကိုအအောင်မြင်မြင်ကုသပေးနိုင်ရင်လူနာဆက်လိတ်ဖြတ်တဲ့process မှာကျွန်တော်တို့အများကြီးအထောက်အကူပေးနိုင်တယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ယခုကြည့်ရှုနေတဲ့ DVB ပရိသတ်ကိုကျွန်တော်တို့မှားကြင်တာကတော့ဒီ tobacco use ပေါ့နော် tobacco use ဆိုတာကျွန်တော်တို့အကုန်ပါတယ်ပေါ့နော်ဆိုတော့ဆက်လိတ်တစ်ခုတည်းမဟုတ်ဘူးဆက်လိတ်ပါတယ်ဒီဆေးရွက်ကြီးသုံးဆွဲတာပါတယ်ဆေးရွက်ကြီးသုံးဆွဲတာမှာကျွန်တော်တို့ခုနလိုဆက်လိတ်မှာဆိုရင်ဥမာကျွန်တော်တို့ပမာပြီးမှရတယ်ဥမာဖက်ကျန်းလိုဆက်လိတ်တွေအကုန်ပါတယ်ပေါ့နော်အကုန်ပါတယ်ဒါဆက်လိတ် group ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ကွန်းပေါ့နော်ကျွန်တော်တို့ကွန်းနဲ့ကိုဒီဆက်လိတ်နဲ့ဆေးရွက်ကြီးနဲ့ဆက်ဆက်တဲ့ပစ္စည်းတွေထည့်စားတာဖြစ်တဲ့အတွက်ကြောင့်ကွန်းစားခြင်းနဲ့ဆက်လိတ်တောက်ခြင်းကမကွာဘူးပေါ့နော်ဆိုတော့တချို့လူတွေကသူတို့ကကွန်းပဲစားတယ်ဆက်လိတ်တောက်တာမဟုတ်ဘူးဆိုပြီးတော့ပြောလို့ရှိတယ်ဆိုတော့ကွန်းစားတဲ့နောက်ဆက်တွဲပြဿနာတွေကလည်းဆက်လိတ်တောက်တဲ့နောက်ဆက်တွဲပြဿနာတွေလည်းမကွာဘူးပေါ့နော်ဆိုတော့tobacco use ဆိုတာခုနလို secret တောက်ခြင်းတစ်ခုမဟုတ်တစ်ခုတည်းမဟုတ်ဘူးပေါ့နော်ဒီဆက်လိတ်နဲ့ဆေးရွက်ကြီးသုံးဆွဲမှုဘယ်လိုပုံစံမဲသုံးဆွဲဆွဲပေါ့နော်အဲ့အကုန်လုံးကျွန်တော်တို့ဟိုဆိုလိုချင်တာဖြစ်ပါတယ်ပေါ့